ကျေးဇူးရှင်ဆရာတော်ရှင်သူမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2569နှစ်ကောဇာတက္ကရာ1300 UR ဥထိပ်ထား၍ဥကျင်ဆိုင်ဒေါ်တန်တန်မိသားစုဥညွှန်ရွှေဒေါ်တင်စောအေးမိသားစုမိခင်ကြီးဒေါ်ခင်ခင်လိုင်အားမှုထား၍ဥသိန်းထူဒေါ်သူဇာလိုင်မိသားစုဥကျော်ဝေဒေါ်ခင်မေဝင်းမိသားစုဝဲလွန်သူဖခင်ကြီးဥမြွှေအားရည်စုရစနီဒေါ်ဝင်းမင်းသူဥထင်လင်းအောင်ဒေါ်မီမီသူမိသားစုဥမင်းတွင်ဒေါ်တင်တင်ထေးမိသားစုဥနေလိုင်ဒေါ်ချိုချိုခိုင်မိသားစုနှစ်ဖက်တော်မိဘများကိုဥမှုထား၍ဥဇာနီလင်းဒေါ်ခင်တနာစိုးမိသားစုဥကျင်ထွေးဒေါ်ရင်ရမြတ်မိသားစုနှစ်ဖက်တော်မိဘများကိုဥမှုထား၍ကိုမင်းစွေမဇင်ဇင်မာဓမ္မဒါနအလူနှစ်ဖက်တော်မိဘများရည်စု၍ဥတင်ဝင်ဒေါ်နီအားမှုထား၍ဒေါ်နီနီဝင်းမိသားစုဥအောင်စင်မိုးဒေါ်လန်လိုင်းမြေမိသားစုမှာဥအောင်စင်မိုးမွေးနေ့အလူဥတန်းတူဦးဒေါ်မာလာဆန်းမိသားစုဥဆိုးအောင်နှစ်နှစ်ပြည့်အားရည်စုရေဒေါ်အေးနှင့်သာသမီများကောင်းမှုနှစ်ဖက်သောမိဘများရည်စုရေဒေါက်တာဦးဝင်းကိုကိုဒေါ်မမုတ်ကြီးမိသားစုဥခင်မောင်အေးဒေါ်တင်နေအေးမိသားစုအခင်ကြီးဦးထွန်းလင်းသမီးမမီမီထွန်းမိသားစုဝဲလုံးသူဦးဝင်းမြတ်အားရည်စုရေဒေါ်ခင်ဆန်းမီနှင့်သာသမီးစုဥဇော်ဝင်းညညောင်မိသားစုနှစ်ဖက်မိဘများအမှုထား၍ဦးမျိုးသိန်းဟံဒေါ်မျိုးပပကျော်မိသားစုမိဘနှစ်ပါးနှင့်လေးလေးတုတ်ကိုရည်စုရဒေါ်ယူဝေနှင့်မောင်ဦးဇော်မိသားစုနှစ်ဖက်သောမိဘများအမှုထား၍ဦးသက်စွေဒေါက်တာထထအောင်မိသားစုနှစ်ဖက်မိဘများအမှုထား၍ဦးတန်းတူအောင်ဒေါ်မမာဝင်းမိသားစုမိဘနှစ်ပါးနှင့်မောင်ကိုအောင်ကိုကိုအားရည်စုရဒေါ်နီလာအေးမိသားစုဥတင်မော်လတ်ဒေါ်သနာအေးမိသားစုဒေါက်တာအောင်ကိုကိုကျော်ဒေါက်တာပြုံးပပအောင်မိသားစုတို့မှစူပေါင်းဆင်ကျင်းပပြုလို့အတော်အွန်လိုင်းဓမ္မသဘင်နဲ့ဆက်လင်း၍ကျေးတော်ရှင်ပပောက်ခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံရားရည်တော်ခြေတော်သောဥခရေရုပ်သေးစွာရှောက်ထားအပ်ပါသည်ဖျာ1385ခုနှစ်တော်တဲ့နဗီကျော်စနေရ2023ခုနှစ်အောက်တိုဘာလ17ရက်ပုရုနေညာ၌အွန်လိုင်းမှာဟောကြားအပ်သောတတ္တတိညာကိုဖျောက်ခြင်းဝိပဿနာတရားအထုတ်မယ်ဆိုရင်အရဝါဆိုတဲ့ရှုစကြက်ကိုဖက်ရှားဖို့လိုအပ်တယ်။အနေဖက်ရှားမလဲဆိုလို့ရှိရင်ဝိပဿနာဉာဏ်ရဲ့ရှေ့ပြေးဖြစ်တဲ့ရှုတဲ့တန်ကိုတွေ့ရှိတဲ့အတိညာနဲ့ဖက်ရှားမှဖြစ်တယ်။ပြီးတော့မှအနိစ္စဒုက္ခတတ္တလို့ဆိုတဲ့လက္ခဏာရင်တင်ပြီးတော့ရုပ်နာပေါ်မှာရှုတာဒါကဒီကနေ့ခင်မလက်ရှိမြန်မာနိုင်ငံမှာရှိနေတဲ့ပိဋကစာပေတွေကိုဖတ်ရှုကြည့်လို့ရှိရင်ဒီတိုင်းမဲ့တွေ့ရမှာဖြစ်တယ်ပါဠိလိုရေးထားတဲ့ဝိပဿနာကပ္ပဌာန်းတရားအထုပ်ပုံအထုပ်နည်းစာရဘာသိချက်ကြီးချက်ရှိတယ်ပေါ့အကြောင်းမို့တတ္တတင်ညာကိုပဲဖြောက်ခြင်းဆိုဘယ်လိုပဲဖြောက်မလဲအဲ့ဒါကိုပဲဖြောက်နေအချို့ဒီမှာစာရပေတယ်ဗျလာတဲ့တိုင်းရှင်းလင်းဖို့ပြလိုက်ဒီကကနာမရူပပရိစေရာညံစရာတတတိညာကိုပဲဖြောက်တာပဲဖြစ်တယ်။နာမရူပပရိစေရာညံစရာဝိပဿနာလို့ခေါ်ရင်လည်းခေါ်လို့ရနိုင်တယ်။သို့သောဝိပဿနာရဲ့ရှေးပိုင်းညာနေဖြစ်တယ်ပေါ့နော်။ရှေးပိုင်းညာနေဖြစ်တယ်။တရားထုတ်တော့ပဲဆိုလို့ရှိရင်သူပရိစေရာတိုင်းနဲ့တွဲမှာဖြစ်တယ်။ပဒမကသီလဝိတ္တိသီလစင်ကြအောင်လုပ်ရမယ်။ဒ
ဒုတိယကတမာရီကိုတိဆောက်ပြီးတော့စိတ်တဝိတ္တိဖြာပါအဲ့ဒါလေးနဲ့တေချာရှင်းပြပြီနောက်တတိယလောကမှာတော့ဒိဋ္ဌိဝိတ္တိအတိညာနဲ့မာရွေနဲ့အမြင့်တွေကိုစင်ကြအောင်လုပ်မှာဖြစ်တယ်အဲ့ဒါလို့တစင်ញင်းသွားတာပြီးတော့မှအဲ့ဒီယုံနဲ့ဒီရဲ့အကြောင်းတရားကိုသိအောင်လုပ်ရမယ်ပြီးတော့မှသမတနာညာငါစပြီးတော့ဝိပဿနာရှုတာဖြစ်တယ်မာစီဆရာကြီးကဘုန်းကြီးတို့နဲ့တွေ့တော့ငါဆရာကြီးမိတ်ရှိဘူးလားဆရာကြီးကကမ္မထံစာအုပ်ကြီးကိုဖတ်နေတယ်ဆရာကြီးကတော့ကတော့တဲ့ခါမှာဆရာတော်ကပြောတော့ဆိုအခုခေတ်ကမ္မထံဤဒီကမ္မထံအထုတ်နေကြတာတဲ့သမာဓိတော်ဖြစ်တယ်ဉာဏ်ဖြစ်တာနေတယ်လို့ပြောတာဒါတော့ဆရာတော်ကြီးဆရာကြားလိုက်တဲ့စကားပေါ့နော်သမာဓိတော်ဖြစ်ကြတယ်ဉာဏ်ဖြစ်တာနေတယ်ဆိုအဲ့ဒါပါအဓိပ္ပာယ်ပြောတာလို့ဆိုရတော့အပြင်တရားထိုင်နေတရားထိုင်နေဆိုတာတွေကသမာဓိရအောင်ထိုင်ကြတာပဲများတယ်ဝိပဿနာဉာဏ်ဖြစ်တာနေတယ်လို့ပဲပြောအမှားဖြစ်တယ်အဲ့တော့သမာဓိစွာအားနဲ့ကမ္မထံရှုမှတ်နေတဲ့အခါစိတ်ထဲမှာပုံစံအမျိုးမျိုးတွေကပေါ်လာတတ်တယ်အဲ့ဒီပေါ်လာတတ်တဲ့အရာတွေကိုပဲတရားဓုတရားမြတ်လို့ထင်မှလို့ရှင်လက်ခုလက်ပါတယ်ပဲစခန်းကရပ်တော့ဖြစ်တယ်ဟုတ်တော့အဓိကတော့တရားဝမရှိဘူးဆိုတာအသိဉာဏ်နဲ့မသိနိုင်နဲ့သမာဓိနဲ့မသိနိုင်ဘူးသမာဓိတက်တက်နဲ့မသိနိုင်ဘူးပညာဖြစ်အောင်လုပ်ရမယ်လို့ဆိုတယ်ဒါကြောင့်မို့နမရူပပရိစေရညံစုရာတဒ္ဒတိညာကိုပဲဖြောင်းတာပဲဖြစ်တယ်အဲ့ဒီညံနဲ့တရဝါစုရာကိုမရှိဘူးဆိုအထင်ရှားအောင်လေ့ကျင့်ရမှာဖြစ်တယ်ထွက်လေဝင်လေနဲ့အသက်ဤတော့အသက်ရှူနေတဲ့အချိန်မှာဝိပဿနာရှုဖို့အတွက်ပဲပုံစဉ်းစားရမလဲဆိုတော့စဉ်းစားပုံစဉ်းစားနေကိုဝိပဿနာလမ်းကြောင်းကိုအထက်ကအကသိချရေးပြထားတယ်။နော်။အဲ့တိုင်းပဲလုံအောင်ပါပဲဖြစ်တယ်။ထနေဝင်လေးမှတ်နေတာကလေးလေးထိတဲ့နေရာကိုမှတ်တာဒါသမထချင်းစဉ်သမာဓိရအောင်လုပ်နေတာပဲဖြစ်တယ်။တတိထားပြီးတော့ထွက်လေဝင်လေးမှတ်နေတာ။အဲ့ဒီထွက်လေဝင်လေးမှတ်ပြီးတော့ကမ္မထန်ထိုင်နေတာ။ဝိပဿနာအစဉ်မရောက်ပြတ်ဘူး။ဝိပဿနာအစဉ်မဟုတ်ပဲနဲ့သမထအထုတ်နေတာပဲဖြစ်တယ်။သမာဓိတည်းရလာနိုင်တယ်။အဲ့တော့သမာဓိရရောအမထုတ်ရဘူးလားဆိုအထုတ်ရပါလေသမာဓိရလည်းလောက်ရမှာပဲသို့တော့ဝိပဿနာကုဖို့လိုအပ်တယ်အဲ့တော့သမာဓိဆိုတာစိတ်ငြိမ်တာပဲရှိတယ်ကိုထားတဲ့အာယုန်လေးပေါ်မှာစိတ်ကငြိမ်သွားတယ်သို့တော့အာယုန်ဖြစ်တဲ့အာယုန်ရဲ့သဘာဝကိုတော့သမာဓိကသိတာမဟုတ်ဘူးအာယုန်မအဲ့ဒီတော့တရားကိုရှင်းအောင်နားလည်ဖို့လိုအပ်တယ်ပေါ့ရှင်းရှင်းလေးသိဖို့သမာဓိဆိုတာကိုယ်စိတ်ကိုသမထတဲ့အာယုန်တစ်ခုပေါ်မှာတည်ငြိမ်သွားတာပြောတာတည်ငြိမ်သွားတယ်ဆိုတာသိတာနဲ့တခြားစိတ်ပဲနော်တခြားအာယုန်ဘက်ကိုမတကူပဲနဲ့ကိုမှတ်နေတဲ့အာယုန်ပေါ်မှာတည်ငြိမ်သွားတာသမာဓိပဲအဲ့တော့သမာဓိဆိုတာပြညာမဟုတ်ဘူးအဲ့ဒီတည်ငြိမ်သွားတဲ့နောက်မှာကိုမှတ်နေတဲ့အာယုံရဲ့သဘာဝအစစ်မှန်ကိုမြင်ဖို့လိုတာ
วิปัสสนาเตียะอธุโลชิปฐมตบะวะลักขณาลูกขอเลยกุศิมะนี่เตียะเยตวะวะลักขณาตุเยอนิจจังกูติอะชูอะธรรมเตียะโหเลยอุบะเมชุสุระมาเลยชุสุระทีนี้ชะชะพอเปลี่ยนเปลี่ยนเลยตอนนั้นเนี่ยโอ ยุ่ยตบาวะก็เปลี่ยนเลยหมู่ไปสัจจะเมเนตุยทีนี้ชะชะเปลี่ยนตัวเลยไอ้นี่พอเปลี่ยนเนี่ยเปลี่ยนเลยเลยสุดเลยตัวเนี่ยยุ่ยตบาวะเอ้อล่ะกูยุ่ยตบาวะลักขณาลูกขอเลยปิสัตตะลักขณาลูกเนี่ยสัพพิมันตุเนี่ยปิสัตตะลักขณาสระอติติสัยยะเตยะเยมันตาลูกเปลี่ยนเลย อุปมาเมปฐวีสุยขมาญญ์เปาะๆญญ์อาโวสุรุษิภัสสีญญ์เนยุสีญญ์ติโสสุยปุจญญ์ยิจจสีญญ์วายโสยโลชาญญ์ตุ่นขัญญ์เอระปฐวีอาโวติโสวายโรยะตบาวะลักขณะโตมโหปิสัตตะลักขณะปิสัตตะสระอติอัตตะ ตัวเองกูไปตัววารีดิกูไปตัววารีดิโอยินดีอนุอามาพิจารณาอย่างขัดใจมากกูไปตัววารีดิเนาะกูไปตัววารีดิถ้าจริงเลยว่ามากกูไปตัววารีดิลูกถ้าชายุติมาเลยเว้กูไปตัววารีดิเด้อทุกทุกเว้นั่นหมายสัญญาจริงเลยลูกศิษย์พัฒนาเย่กูไปตัววากับมารุสิ อายุเนี่ยสิกูสงสิบปีเจ้าพัฒนาตัววาไปสัตว์ไปเลยนะพัฒนาเจ้าสัตว์บุญยาละสิเนี่ยอายุสัตว์ละพัฒนาเจ้าอายุเนี่ยยาตาอุขันธาระจารุสิบโมหูวิรณะกะขันธาระตาวิรณะเยตัววาละกันตุกขอเลยสิรณะจารุอายุเนี่ยปฏิบิโร ชิบเดียริกูต้องอภิรากูดีเจไปราเอราเสรนาเอลกันตินญาเยตวาวะละกันนารอชิบอละเรอายุงกูมัดดันเตนมัตตาถาไลดาเอาเดคะเปลี่ยนติบุเดมัตตาถาไลดาเอรอตวาวะเดียริสุนาตุยโกไบยมัตตาลีริสิริโกเองการันตาลีริบ่เนาะเอรอ กูไปมาตากูปาลีดูจารุลักขณะมาตาตบาวะลักขณะบิงกูมาตาโตโมปิสัตตะลักขณะตีตะมาตาอิงลิลูกเปียโนอินดิวิดิวัลการะดาริสติกเปียโนอินดิวิดิวัลการะดาริสติกแต่ชาตบาวะเดียรินะแต่ชาอายารินะไม่ยอมกูตุยกูไปมาตาเว เอริกูไปมาตากูยินดีอ่อนลงเนาะพี่บอกอะไรไอ้ตมาดีสุดาเอริกูจีเร่กูตีนี่เร่อายุบอกกันรวยไปแล้วแต่ชาวสิบยังไม่ได้ไปแล้วใช่ไหมตีอ่อนลงได้จะรับปัญญาพี่บ้าไปแต่เรียกปู่บ้าไปสอนยาละอ๋ออารมณ์ปู่บ้าสอนยา เอ้าเพี้ยเอามาลุกเป็นเนี่ยสิ่งที่เนี่ยอยู่ในเนี่ยส่วนนั้นเดียกูรู้ยังไงบ้างเนี่ยกูยังไม่เข้าใจอ๋อไอ้ดูสุดๆไอ้ดูตบาวะเล็กน่าสุดาอวยด้วยนะเอร่าเป็นเส้นมาด้วยมารู้สึกคุ้มยอดเด็ดที่วิตุที่ตัดตัดเนี่ยเปลี่ยนผู้ด้วยตัววัสดุเรื่องมันนี่เรื่องเปลี่ยนผู้ด้วย ว่าว่าชูดองานนี่วิโรแต่ยาริกูนั่นไม่ได้ไหนอ่ะแม่เนาะมาเรียบเรียนสุดเลยตัวเดียกูด้วยดูสิได้ไปทวีกูด้วยเด็ดเพื่อสิเดียวสิเดียสุดเลยตัวเดียเพื่อสิเดียสุดละสุสีเบียร์อุปมาเมจมูกอมมงเนี่ยริก ยี่เทปีเราลงในเด็กขามาสูสีดิบเช่นนั้นเอร่าไปดูว่าสูสีเราเยอะสูสีเปล่าอาโบเยสองเยสกันอันนี้ดูสูสีเราเลยคอย
ญาณละได้ขาจ้ะรอยูซี้ตัวได้สรอะยีนี่ญาณละเลยสิยีซี้จองนูซี้ถั่วตัวได้เอ้อละกะยูซี้ล่ะเนาะสุซี้ล่ะเนี่ยยูซี้ล่ะนักขุถ้าอาบ่เหยตัวบ่เวทีซอจ้ะรอปูปูซี้เด้ยิ่นเจ็ดตัวซี้เด้ถ้ากะบ่มงกูพุไล่ได้คำมาปรมาตรงอ่ะสุซี้ถ่าได้เฉยมาเปาะนี่ มีพวกอะไรได้กับมาล่ะเอ้อดูเยซอยเด้ตัวปูละได้มาล่ะวายอเยซอยจะกับมารู้สิต้องกันไปถ่าได้ปูก้วยมาตัวอุบะเมอลงหลุดถ่าได้ซะอะนี่อลงหาเปลี่ยนถั่วไปปูก้วยมาตัวอ่ะวายอเยต้องกับหมูสิต้องกันไปถ่าได้หลุดชาได้ เอ้อว่าอยู่ไอ้ตัวนี้เอ้อดูโกไปตัวว่าลีนี่กูปฐมยาอ๋อจี้พี่รอที่ตัวว่าลีนี่ตัวมโหผู้สุดน่ะกูทิ้งชาอ๋อตัวบ่เอามาผิดเนาะถ้าได้ดีวิตรีเสร็จมาเอ้ออัตตะตะเนี่ยปัตตะพี่รอจะกระทำมาบายีถ่าลงซออัตตะกรรมฐานลูกกูอัฐุเนี่ยปุกกูอัตตะตะปัตตะตะ อัตตะปัตตะสระอานาปานะโนเลขอเรถั่วเลวนเลโนเลเปียวเมเนาะอัตตะปัตตะตะตะโดวะอัตตะตะดิตะโดวะปัตตะตะดิชุตวินเนเปลี่ยนทุเตเอรากูอัตตะปัตตะตะนาวนาวสะกะลุงตะลุงอานาปานะตุตุเวติเวกะเนาะอานาปานะ เอริเลชูตัวนี้เปลี่ยนทุกชิ้นสุดเลยนาทีเดียวนักข้อมาดูดิเดชูนี่ละเนี่ยปฏิบัติอะไรกันมาทวีเวรีมันนี่ละก็วิปัตนาโมหิตบุเอร์วิปัตนาพิพูยาด้วยจะเสียงอะไรเราอะไรวิปัตนาสระปัญญาพิพูยาด้วยอะไรมาดูดูไม่เอา ปัญญาพิพูด้วยธรรมะดิฐิพิพูด้วยธรรมะติงกัปปะสุราโลอะเดลิเอรธรรมะติงกัปปะเนี่ยสิ้นซะเลยถั่วลิวินลีตะลิโอจีบิรอเอริถั่วลิวินลีสุราเปยากูมีนี่ล่ะโลสิ้นซะไล่ตุจิยัดดีนี่ล่ะล่ะตมตุยมียากะมาเลย สุดอภิชฌาเด็กมามีอาวุธทุกขุบออกมาตัวมีวิรัพย์เช่นนี้สวัสดิ์กายออกมามีเพียงนี้ด้วยตัวหน้าทุกเด็กนักเข้าเนี่ยปฏิเด็กกายออกเนาะเอริมันชีวิตทุกเด็กวันนี้อภิชฌาเอโรสาบิเรมาปุโรสุรุสุอิมีอัตตาตาปัตตาเกินในที่ตา ที่ทะเลวันนี้เป็นบ่มามีนี่ล่ะรู้สึกวุฒุในที่ตาวุฒุสุดเลยวุฒุก็มีนี่เลยวุฒุสัมมียาก็เปล่าละไอ้รู้วุฒุสุดแล้วบ่าวเปล่าละรู้สึกวุฒุนามะกระซากายอที่ฟิสิกส์ก็บอกได้ยิ่งเปล่าเขาได้บอกแต่ชูเลยยันทุเดสฟิสิกส์ก็บอกได้เนี่ยปฏิเดริตาเนาะ อะไรบ่มาผิดเด้กระซากายะสระฟิสิกส์ก็บ่ได้มาผิดตาไอ้ฟิสิกส์ก็บ่ได้สระบารุณุมีเลยลุษิคนน่ะเปล่าเปตวิอาบ่ได้ซอวายอมหาบุคคลนี่บ่ตมุถ้าจีนี่บ่เอ๊ะถ้าจีนี่บ่ก็มีผิดเด้ยุคนี้ไปผิดเด้เออถั่วลิวินนี่กูจิไล่เนี่ยถั่วลิวินนี่สระอะไรเว้ย เอ้อยุทธยาฤเวกุณุเอริถั่วลิวินฤกูถั่วลิวินฤถั่วลิวินฤมียาဖြစ်တဲ့ body physical body เอ้อละกะยุทธยาเนาะเอริยุทธยากูอายุปิ้วပြီးတော့ตีတယ်อติสัยเนี่ยปัตตวิรณะติญญาဆိုတဲ့
ဒီသဘာဝတရားတွေကနတ်တရားလို့အသက်ရှူသွင်းလိုက်တဲ့အခါမှာရှူသွင်းလိုက်တဲ့လေကယုတ်တရားရှူသွင်းတာယုတ်တရားအဲ့ဒီယုတ်တရားကဘာတွေတုံးဆိုရင်ဓာတ်ကြီးလေးပါကိုဓာတ်ကြီးလေးပါနဲ့ဓာတ်ကြီးလေးပါကိုမိဖြစ်တဲ့ဥပါဒယုတ်တည်းအဲ့ဒီယုတ်တရားတွေကိုမိပြီးတော့ဖြစ်နေပြီးတော့အဲ့ဒီထွက်လေဝင်လေအာယုံကိုသိတဲ့ဟာကြတော့နတ်တရားအဲ့ဒီနတ်တရားအဲ့ဒါနှစ်ခုကိုကွဲကွဲပြားပြားသိတော့ထွက်လေဝင်လေကယုတ်တရားဖြစ်စိတ်ရဲ့ဘောဓိကြီးရတဲ့ယုတ်တရားအဲ့ဒီယုတ်တရားကိုယုတ်တရားကိုရှုမှတ်တဲ့စိတ်ကြတဲ့အခါကြတော့နတ်တရားရှင်းရှင်းပြောရမယ်ဆိုရင်တရှူသွင်းလိုက်တယ်ပြန်ထုတ်လိုက်တယ်ရှူသွင်းလိုက်တယ်လေဟာယုတ်တရားအဲ့ဒီယုတ်တရားကမာဘုတ်လေးပါနဲ့ဥပါဒယုတ်တိပဲဖြစ်တယ်ဟုတ်အဲ့ဒီလိုရှူသွင်းတာကိုသိတယ်ဆိုတဲ့အသိကြတော့နန္တရားအဲ့ဒီနန္တရားတွေကဘာလို့ဆိုရင်အချင်းညုတ်ပဲသူကပြောတာစိတ်တို့ဖတ်တာတို့ဝေဒနာတို့တင်ညာတို့အဲ့ဒါတွေကိုပဲပြောလိုက်တာဒါအသေးစိတ်သိဖို့ထီအောင်တော့အဘိဓမ္မာသင်္မာသိတယ်အာအသေးစိတ်ကြီးတဲ့တလောက်လိုက်ဖို့မလိုဘူးအရှိတိုင်းကိုသိဖို့လိုတယ်ပေါ့နော်အဲ့ဒီလိုယုံနဲ့နန်းနှစ်ခုကိုဆုတ်ကဲပြီးဖို့လိုတယ်ပထမထွက်တဲ့ဝင်လေးကိုကြည့်ပြီးတော့ယုံနဲ့နန်းနှစ်ခုဆုတ်ကဲပြီးသွားတယ်အဲ့ဒီယုံနဲ့နှစ်ခုဆုတ်ကဲ့မိတာကိုညာတပြိညာလို့ခေါ်တယ်။နာမရူပပြိကဟာလို့လည်းခေါ်တယ်။နတ်နဲ့ယုတ်ကိုဆုတ်ကဲ့မိသွားပြီ။ဘယ်အနေဆုတ်ကဲ့တာတော့ဆိုရင်သဘာဝလက္ခဏာရှုတော့ကနေဆုတ်ကဲ့လိုက်တာ။တော့အသေးစိတ်မသိရင်လည်းအကြောင်းပေါင်းဆက်လိုက်တော့ဆိုရစို့ထွက်လေဝင်လေကယုတ်တရား။နော်ရှုသွင်းလိုက်တဲ့အခါမှာရှုလိုက်မှန်သိတာကနတ်တရားထိသွားတာသိလိုက်တာနတ်တရားအဲ့ဒါတော့တော့သိရမှာရှုတရားနဲ့နတ်တရားဒီနှစ်ခု꿰သွားပြီသာမန်လေးဆိုတဲ့အနေဒါမျိုးမဟုတ်တော့ဘူးရှုနဲ့အနေနဲ့သိသွားတယ်အဲ့တော့ဝိပဿနာရဲ့အာယုံဖြစ်တဲ့ရုပ်နဲ့နာမ်ကိုပိုင်းခြားပြီးတော့သိသွားအဲ့ဒီသိသွားတာဟာညာတပြညာတည်တည်တည်လိုက်တာကိုတည်တာပဲဖြစ်တယ်ဟုတ်အဲ့ကြပြီတည်အဲ့ညာတပြိညာဆိုတာခုနပြောတယ်သဘာဝလက္ခဏာ individual characteristic ပစ္စတာလက္ခဏာကိုယ်ပိုင်အမှန်သားလေးတွေကိုတည်တာပဲဖြစ်တယ်ဟုတ်ပြည့်စုံနေအတိတော့မဟုတ်ဘူးတည်ရမယ့်ဟာကိုတည်လိုက်တာပဲဖြစ်တယ်အဲ့ဒီယုံနဲ့နှစ်ခုကိုဆုတ်ကဲ့မိပြီဆိုတဲ့အခါကျတော့အာဒီယုံနဲ့နှစ်ခုကဥပမာမဲ့ဒီလေးလေးကဘာကြောင့်ဖြစ်လာဒီစိတ်ကရောဘာကြောင့်ဖြစ်လာနာငါရောဘာကြောင့်ဖြစ်တာအချင်းညုတ်ကြည့်လိုက်မယ်ဆိုလို့ရှိရင်စိတ်ကြောင့်ဖြစ်တဲ့ဒီထွက်လေဝင်လေဆိုတာစိတ်ကြောင့်ဖြစ်တဲ့ဝါရောတက်ပဲရှုသွင်းလို့တဲ့စိတ်ကြောင့်မဟုတ်လို့နော်လေးရှုတာစိတ်ကြောင့်ဖြစ်တာအဲစိတ်ကရှုခြင်းလို့ရှုလိုက်တာလေးဖြစ်သွားအဲ့တော့စိတ်တသဝါရောတက်အဲ့စေတသဝါယောတ္တဆိုတာကယုတ်တရားစေတသဝါယောမန်သိလိုက်တာကနတ်တရားအကြောင်းကိုကြည့်လိုက်တဲ့အခါစိတ်ဟာဝါယောတ္တရဲ့အကြောင်းတရားဖြစ်တယ်အဲ့ဒါကိုသိတဲ့စိတ်ကြတော့ဘာကြောင့်ဖြစ်တာတော့ဆိုရင်အဲ့ဒီဝါယောတ္တဆိုတဲ့နေကနာသီးပြားကိုထိလိုက်လို့သိတာဟုတ်နာသီးပြားရဲ့လေးရဲ့လေးအတိနေရာမှာဖွင့်တတ်ပါယုံပေါ့အဲ့ဒီအာယုန်နဲ့ဝတ္ထုစုံလိုက်လို့ထိမှန်သိလိုက်တယ်ဒီနှစ်ခုပဲဖြစ်သွားတာရုပ်ရဲ့နာမ်ရဲ့ဒီနှစ်ခုဖြစ်သွားတာဖြစ်သွားတာအเจ้าမှသိလိုက်တယ်လေကစိတ်ကြောင့်ဖြစ်တယ်နော်စိတ်ကြောင့်ဖြစ်တယ်ထိမှန်သိတာကထိခြင်းကြောင့်ဖြစ်တယ်အဲ့လို့ဆိုအသိစိတ်မပေါ်ဘူးလေအာယုန်နဲ့ဝတ္ထုစုံစည်းတဲ့အခါမှထိမှန်သိတာအဲ့တော့ဝါယောတ္တလို့ဆိုတဲ့ထွက်လေဝင်လေရဲ့အကြောင်းကိုလည်းသိတယ်အဲ့ဒီထွက်လေဝင်လေကိုသိတဲ့
နန္တရားရဲ့အကြောင်းကိုလည်းသိသွားတယ်။နှစ်ခုစလုံးသိသွားတယ်နော်။ဝါယောတကစိတ်ကြောင့်ဖြစ်တာ။သိတဲ့စိတ်ကြတော့ဝတ္ထုအာယုံဆုံးပြီးတော့ဖြစ်သွားတာ။စီကိုလည်းနဲ့ပုတ်လိုက်တဲ့အခါစီတန်ထွက်လာသလိုပဲ။လေးကနာသီးပြားကိုထိလိုက်တဲ့အခါမှာသိလိုက်တာ။မထိခင်ကသိတာမဟုတ်ဘူး။ထိမှသိတာနော်။အသိစိတ်တွေကွာခဲ့တဲ့ပေါ်လာတာပေါ့။အဲ့တော့ရုံနဲ့နှစ်ခုအဲ့ဒီရုံနဲ့ရဲ့အနိကဆုံးအကြောင်းတွေပါသိတယ်။ထီးတယ်ကြို့ပြီးတော့ဘောဓုတ္တရှိတယ်ဆိုရင်တော့အကြောင်းတရားဆိုတာပဋိစ္စသုပ္ပကဏ္ဍီသွားမှာပဲ။နော်။အကြောင်းတရားဆိုတာဝေးတဲ့အကြောင်းတွေပဲကြည့်လို့ရတယ်ပေါ့။ဒါတော့အမှန်အဖြစ်အဲ့ဒါတော့သိရမယ်။အဲ့လောက်တော့သိရမယ်။နော်။ဝါယောတ္တကိုလည်းသိတယ်ဝါယောတဖြစ်ကြောင်းတရားကိုလည်းသိတယ်ထွက်လေဝင်လေသည်ဝါယောယုတ်တရားအဲ့ဒီလေသည်ဘာကြောင့်ဖြစ်လဲစိတ်ကြောင့်ဖြစ်တယ်စေတသာဝါယောဟုတ်ပြီအဲ့ဒီလေကအနာတရားကိုထိလိုက်တဲ့အခါမှာအထိမှန်သိတဲ့စိတ်လေးဖြစ်လာတယ်ဘသူကြောင့်ဖြစ်တာတော့ဝါယောကအနာတရားကိုထိလို့ဖြစ်တာဝါယောတကကာယပတ္တာကိုလာထိတယ်အဲ့တော့ဝါယောတကဖုဒ္ဓပါယုံကာယပတ္တာကကာယဝတ္ထုအဲ့ဒီနှစ်ခုဆုံးလိုက်တဲ့အခါမှာထိမှန်သိလိုက်တာဝတ္ထုအယုံဆုံးလို့သိတာအဲ့ဒီလိုအကြောင်းနဲ့တကွာဘာဝတရားတွေကိုဆုတ်ကိုင်မိသွားပြီဆုတ်ကိုင်မိသွားပြီဆိုတဲ့အခါမှာအဲ့ဒီလိုရှိတဲ့ထင်ပဲဘသူကနေလုံးနေတာတော့ဆိုတဲ့တတဝဥရှာကာရကပြုလို့သူလေရှုတာဘယ်သူကလုံတာလဲတီးတော့အသိစိတ်လေးပေါ်လာအောင်ဘယ်သူကလုံတာလဲလေဖြစ်လာအောင်ဘယ်သူကလုံတာလဲလိုက်ရှာလိုက်ရှိရင်အကြောင်းတရားပဲတွေ့မယ်စိတ်ကိုပဲတွေ့မယ်လူကိုတွေ့မှာမဟုတ်တရားကိုတွေ့မှာမဟုတ်ထိမှန်သိတဲ့စိတ်လေးသိတဲ့စိတ်လေးပေါ်လာတာအကြောင်းကဘယ်သူလဲဆိုရင်ခုနကလေဆိုတဲ့ဘုဒ္ဓဘာယုံနာသီးပြဆိုတဲ့ကာပတာရဒီတစ်ခုထိလို့ပေါ်လာတာအဲ့တော့အကြောင်းတရားသိသွားအကြောင်းနဲ့ကျိုးဒီတစ်ခုပဲတွေ့မှာပဲပြုတ်လုတဲ့ပုဂ္ဂိုလ်ကာရကဆိုတာမရှိဘူးဒီမှာရှာကြည့်လိုက်လေရှုနေတဲ့အချိန်ပိုင်းမှာဒီယုံနဲ့နာမရှိတယ်လို့အဲ့ဒါလို့သိလိုက်တဲ့အချိန်မှာကြည့်လိုက်တရဝါဆိုတာပျောက်သွားပြီမရှိတော့တော့ဒီထဲမှာတတဝါမရှိတော့ရှားတွေ့လိုက်တာလေးပဲတွေ့တယ်လေးထိမှန်သိတာပဲတွေ့တယ်ဒါပဲတွေ့တယ်အဲ့ဒါလို့တဘာဝတရားကိုစိုက်ထိအောင်စဉ်းစားရမယ်တဲ့အဲ့ဒီတော့စပိယဘလို့ဆိုလို့ပစ္စယပစ္စယပန္နဓမ္မမတ္တမေဝေတံအသက်ရှူသွင်းနေတဲ့အချိန်မှာဖြစ်နေတဲ့အရာတွေဟာအကြောင်းတရားနဲ့အကျိုးတရားမျှတာဖြစ်တယ်။နော်အကြောင်းတရားနဲ့အကျိုးတရားသက်သက်မျှတာဖြစ်တယ်။ဤညောသတ္တဝါပုဂ္ဂလောဝါနတ္ထိတဲ့။ဒါအပြင်တရားဆွာလည်းမရှိဘူးပုဂ္ဂိုလ်ဆွာလည်းမရှိဘူး။ဒါပဲတွေ့တယ်။ရှူတဲ့အချိန်လေးပါဒါပဲတွေ့တယ်။တခြားရှိနေလည်းပဲဒီတိုင်းပဲချက်ကြည့်တာအာနာပါနာနဲ့ပတ်သက်ပြောတာ။နော်ရှုသွင်းနေတာအဲ့ဒါနဲ့ပတ်သက်ပြီးတော့တရဝါဆိုတာမရှိဘူးဆိုတာ။နော်ဤညောတတောဝါပုဂ္ဂလောဝါနတ္ထိတိဝိတိဏကင်ခောတဲ့။အန္တရာယ်မရှိဘူးတခြားတွေမရှိဘူးဆိုတော့သိကြသိတာ။သိကြသိတာတန်တရာယ်ပြောက်တာပဲလေ။အိန္ဒေအိမ်ကိုဝင်ကြည့်လိုက်တယ်။အဲ့ဒီကိုဝင်ကြည့်လိုက်တဲ့အခါမှာအခန်းစီအကုန်လုံးရှိသမျှအကုန်လိုက်ကြည့်တယ်။လိုက်ကြည့်လိုက်တဲ့အခါမှာအိမ်ကလည်းတကပိတ်ထားတဲ့အခန်းနေနဲ့အဲ့ဒီပဲအကုန်အနှံ့ကြည့်ပြီးတဲ့ကသူပါဆုံးဖြတ်နိုင်တယ်။ဒီအိမ်ထဲမှာလူမရှိဘူးဆိုတာသိပါ။အဲ့ဒါလိုပဲအခုဖြစ်နေတဲ့ထွက်လေဝင်လေနဲ့သိတဲ့စိတ်အဲ့ဒီအခိုက်အတန့်မှာတရားဆိုတာမရှိဘူးဆိုတာသိပါမယ်။ရှုပ်တရားနဲ့တရားတွေကိုဝင်ကြည့်လိုက်တဲ့အခါတရားဆိုတာမရှိဘူးဆိုတာသိပါ။မရှိဘူးလို့တန်တရားဟို
တန်တရားမဖြစ်တော့ဘူးရှင်းများရှိနေမလားဆိုတဲ့တန်တရားမရှိတော့ဘူးတရားဝါဆိုတာမရှိဘူးဓမ္မတက်တက်တာဖြစ်တယ်လို့အကြောင်းနဲ့တကွာယုံနံကိုသပစ္စယနာမရူပိသပစ္စယသပစ္စယနာမရူပိလက္ခဏာအရောပိတဝါခုနကတော့ဝါလက္ခဏာကိုသိလိုက်တာသိပြီးတော့တရားတွေကိုရှာတွေ့ပြီးဆုတ်ကဲ့မိသွားပြီဆုတ်ကဲ့မိသွားတဲ့အခါကျတော့မှအဲ့ဒီကိုဆုတ်ကဲ့မိထားတဲ့ထွက်လေဝင်လေရဲ့ထွက်လေဝင်လို့ထိလို့သိလာတဲ့အသိစိတ်ရဲ့အဲ့ဒီယုံနဲ့နှစ်ခုကိုလက္ခဏာအာရောပိတဝါဆိုတာအနိစ္စဒုက္ခအနတ္တအဲ့ဒါကိုပြောတာအဲ့ဒီပေါ်တင့်ပြီးတော့ရှုပါလို့ပြောတာအဲ့ဒီရှုတော့ငါကြည့်လိုက်ပါကိုယ်ကိုပြန်ကြည့်လိုက်ရှုလိုက်တဲ့လေလေးကမြဲလားမမြဲဘူးမလုံးမမြဲတာတော့လို့ဆိုလို့ရှိရင်ဖြစ်ပေါ်လာတဲ့အစရှိတယ်လေပြီးတော့ရပ်တန့်သွားတဲ့အဆုံးရှိတယ်ရှုကြည့်ပါလားရှုကြည့်လိုက်လို့ရှင်စဖြစ်တာရှိတယ်ပြီးရင်ကုံဆုံးသွားတာရှိတယ်ရတ္တန်သွားတာရှိဖြစ်လာတာရှိတယ်ရတ္တနာရှိတယ်ဒီအဆုံးနှစ်ခုတွေ့နေရတယ်အဲ့ဒါကိုဥပါဒဝရတာဝန္တတာရတယ်ဖြစ်မှုနဲ့ပြမှုနှစ်ခုရှိနေတယ်နော်ဖြစ်မှုပြမှုနှစ်ခုရှိနေလို့အနိစ္စလို့ပြောတာအဖြစ်ရှိတယ်ပြက်ရှိတယ်အဲ့ဒီနှစ်ခုမတွေ့ရရအနိစ္စမဟုတ်ဘူးနှစ်ခုတွေ့တယ်ဒါအနိစ္စနဲ့ပတ်သက်ပြီးတော့ပြောတဲ့ခါမှာအဲ့ဒါလိုပြောတာအနိစ္စကိုရှုတော်ကနေပြီးတော့ကြည့်ရမယ်နော်အဲ့ဒီရှုတော်ကနေကြည့်ပုံကြည့်နေတွေကိုအနိစ္စဆိုတာဘာလဲဆိုတာသင်ပေးထားတာရှိတယ်ပေါ့ဥပါဒဝယဝန္တတရားဖြစ်မှုပြမှုနှစ်ခုတွေ့ရတယ်တဲ့နော်ဖြစ်မှုပြမှုနှစ်ခုတွေ့ရတယ်။နောက်ပြီးတော့ထာဝရယက်နေတယ်ဆိုတာမရှိဘူး။ထာဝရယက်နေယတ္တိနေမှုနဲ့ဆန့်ကျင်ပေဖြစ်တယ်။နောက်အဆုံးသတ်မှုရှိတယ်။အဆုံးသတ်မှုကိုမကျော်လွန်နိုင်သေးဘူး။အဲ့ဒါကြောင့်မလို့အနိစ္စလို့ဒီလိုရှုတာ။အဲ့ဒီကြတော့ဝိပဿနာအဲ့ဒါကြတော့ပါတော့ခုနတော့ငါယုံနံကိုသိတာကြတော့ဒီညတာပြညာလို့ခေါ်တယ်လက္ခဏာသုံးပါတင်ပြီးတော့ရှုလိုက်တဲ့အခါကြတော့တိရဏပြညာလို့ခေါ်တယ်တဆင့်တက်သွားတယ်နော်တဆင့်တက်သွားတယ်နေစာဒုက္ခနတ္တတင်ပြီးတော့ရှုလိုက်တယ်ဝိပဿနာဝတ္ထံတောအနုကမေနာရတ္တပါပုနိအဲ့ဒီနေနဲ့ရှေ့ဆက်သွားယာနာဖြစ်တဲ့ဆိုအရိတံကြောင့်ပဲလေ။ဟောပို့ပို့ပြီးတော့တိတိသွားတယ်။အဲ့ဒီအတိတွေကအမားတွေကိုဖယ်ရှားသွားတာပဲ။မတိတဲ့အမားတွေထင်လွဲနေတာတွေကိုရှာကိုအရင်ကထင်ခဲ့တာတွေအလွဲမားတွေဖြစ်တဲ့ဆိုတော့ဖယ်ရှားသွားတယ်။ဝိပဿနာဉာဏ်ဆိုတာသင်းချင်းဖယ်သွားတာ။တက္ကရာဒိဋ္ဌိဆိုတော့ဖယ်သွားပြီနာယုတ်ကိုသိတာ ਨੇ နောက်အကြောင်းတရားကိုသိတာ ਨੇ ဟိုအကြောင်းမဲ့ဖြစ်တဲ့ဆိုတဲ့အထင်ဘုရားသခင်သာဝရဘုရားသခင်တကူရှင်ဖန်ဆန်းလို့ဖြစ်တဲ့ဆိုတဲ့အတွေ့အမြင်နေမမှန်ကန်တဲ့အကြောင်းတရားတွေအကြောင်းမဲ့ဖြစ်တဲ့ဆိုတာရဲ့ဘုရားသခင်ဖန်ဆင်းလို့ဖြစ်တဲ့ဆိုတာရဲ့အဲ့ဒါတွေပြောင်းသွားမဟုတ်ဘူးအကြောင်းရှိတယ်အကြောင်းကိုတွေ့တာအဲ့ဒါလို့အသိဉာဏ်တွေကတဖြည်းဖြည်းတိုးတက်လာတိုးတက်လာပြီးတော့ရှေ့ဆက်ပြီးတော့အနိစ္စဒုက္ခအနတ္တရှုမှတ်တဲ့အခါမှာနောက်ဆုံးမှာအပြက်တိပြဋ္ဌာန်းတွေပဲပို့ပြီးတော့မြင်လာတဲ့အခါမှာကြောက်စရာလို့မြင်လာတယ်ကြောက်စရာလို့မြင်လာတဲ့အခါမှာနော်အနည်းအကြီးလို့မြင်လာတယ်ကြောက်စရာဆိုတာအနည်းများလိုက်တာလို့မြင်လာတယ်အနည်းများလိုက်တာလို့မြင်ပြီးတော့ညီငွေစရာကောင်းတယ်ဆိုတဲ့ဉာဏ်ဤဖြစ်လာတယ်အဲ့တော့ကြောက်စရာကိုမြင်လာတာကဆက်နွယ်ပြီးတဲ့အခါမှာအနည်းကိုမြင်လာတယ်ညီငွေစရာဖြစ်လာတယ်အဲ့ဒီအနည်းတဆင့်တက်တော့ဒီလိုပြီးရင်အနည်းရှိတဲ့နေရာကလွတ်ချင်တယ်ဒါသဘာဝပဲ
လွတ်ချင်လာတယ်မုတ်စီတုကပြတာလွတ်ရလွတ်ချောင်းရှာတယ်ပဋိသင်္ခာညာသင်္ခါရတရားတွေသဘာဝပေါ်မှာစိတ်အေးလက်အေးနဲ့ရှုကြည့်နိုင်လာတယ်သင်္ခါရုပ္ပခာညာအဲ့ဒီညာရင်တန်လာပြီဆိုတဲ့အခါကျတော့မှခုနကမညာဆိုတာပေါ်လာဝိပဿနာဉာဏ်လန်းဆုံးသွားပြီဆိုရင်မညံပေါ်လာတယ်။မညံပေါ်တဲ့အခါမှာဝိပဿနာရဲ့အာယုံသင်္ခါရအာယုံမဟုတ်တော့ပဲနဲ့သင်္ခါရတို့ရဲ့မဖြစ်ရာနိဗ္ဗာန်ကိုအာယုံပြုပြီးတော့ပေါ်လာတာဖြစ်တယ်။ဒါလည်းပဲဒီတန်ကြောင့်သွားတာပဲ။ဟောဒါတတ္တသိညာကိုဖြောင်းမယ်ဆိုလို့ရှိရင်ခုနထွက်လေဝင်လေကနေဆက်နွယ်ပြီးတော့ဝိပဿနာတရားအထုပ်။ဒါထက်ကတော့မှရေးချတာကိုပြောတာ။နောက်တစ်ခါဣရိယာပုတ်နဲ့ပတ်သက်ပြီးကြည့်ရအောင်ကိုကိုဣရိယာပုတ်နဲ့ဣရိယာပုတ်ဆိုတာလျှောင်းထိုင်ရသွားပေါ့နော်သွားတယ်နော်သွားတယ်ရတဲ့ထိုင်နေလျှောင်းနေအဲ့တော့အဲ့ဒီမှာဣရိယာပုတ်နဲ့ပတ်သက်လာတဲ့အခါမှာသွားရင်သွားတယ်လို့သိနေတာတတိဖြစ်ုံမရှိတယ်ညမဟုတ်သေးဘူးအဲ့ဒါအထက်ကရာတော့ဘယ်လောက်တော့ပြောဘယ်လောက်ထီအောင်ပြောတော့ဆိုရင်သွားတာကိုသွားတယ်လို့သိနေတယ်အဲ့ဒီအတိမျိုးပြောတာမဟုတ်ဘူးတဲ့အဲ့ဒီအတိကတိရိစ္ဆာန်နေတယ်သိတယ်တဲ့သူသွားနေတာနော်အဲ့ဒီအတိမျိုးပြောတာမဟုတ်ဘူးတဲ့အဲ့ဒီအတိမျိုးဟာတတုပလတ်တေနပစေတီတတဝဆိုတဲ့အယူဆောင်မပေဘူးတဲ့အော်ကိုသွားနေတာသွားတယ်လို့တိယုံနေနေရတော့တော့တိယုံနေတိနေတာဟာဘာအတွက်တုံးဆိုရင်တတိထားပြီးတော့တပါးလေးဖြစ်ဖို့တော့ရနိုင်တယ်။တော့ဒါပေမဲ့လို့တတဝဆိုတဲ့တတဝတတသိညာတတဝဆိုတဲ့အထင်ကိုမဖြောင်းနိုင်ဘူးတဲ့။ဒါဟုတ်တယ်လေ။ဟုတ်။အဲ့ဒါလို့အတ္တကရမှာတတတတုပလတ္တိအဲ့တော့ရှိတယ်ဆိုတဲ့အထင်ကိုမဖြောင်းနိုင်ဘူးတဲ့အဲ့ဒီသိတယ်အတ္တသိညာနာဥက္ကဋေတိအတ္တဆိုတဲ့အမှန်အတာကိုဖြစ်မှတ်နေတာကိုလည်းဖဲခွာခြင်းမလုပ်နိုင်ဘူးတဲ့မလုပ်နိုင်သည့်အတွက်ကြောင့်အတ္တသိညာမပြောက်လို့အတ္တဆိုတာလည်းမပြောက်လို့ကမ္မထာနင်းစေဝတတိပဋ္ဌာန်ဝိပဿနာသာနာဟောတိကမ္မထာလည်းမဟုတ်ဘူးတတိပဋ္ဌာန်ဘာဝနာလည်းမဟုတ်ဘူးနော်တတိပဒနာဘာဝနာလည်းမဟုတ်သွားရင်သွားတယ်သွားတယ်ရှင်ရတဲ့ရတဲ့ဒါအစာပိတိုင်းပြောတာနော်အထက်ကရမအဲ့ဒါလို့ရေးထားတယ်သို့တော့မာစီဆရာတော်ရတာကိုလည်းရှင်းပြထားတာရှိတယ်မာစီဆရာတော်ကြီးရဲ့မာစီဆရာတော်ရဲ့စာနဲ့ပိနဲ့ဟောတာမာစီဆရာတော်ကြီးလည်းဒါသိတယ်သိတော့ဆရာတော်ကြီးကပါပြောတော့သွားရင်သွားတယ်လို့သိဖို့တော့မလွယ်ပါဘူးတဲ့။အကျိုးမရှိဘူးတော့မဟုတ်ဘူး။အဲ့ဒီကပဲစားရမယ်ရှိတော့ဆက်ရမှာပေါ့နော်။လူတွေကသွားနေပြီပဲသွားတယ်လို့သိတာ။လူတွေမှတတိမှမကတ်တာ။လူကတော့ထိုင်နေတယ်စိတ်ကတောက်တွေမြောက်တွေတွေးနေ။လူကတော့သွားနေတယ်စိတ်ကတောက်တွေမြောက်တွေသွားတယ်။စိတ်ကကိုယ်နဲ့အတူမရှိဘူးအပြင်ရောက်နေတယ်။ဒါကိုယ့်ကိုစဉ်းစားကြည့်ပေါ့။လူအရသွားနေတယ်စိတ်ကတခြားရောက်နေလူအထိုင်နေတယ်စိတ်ကတခြားရောက်နေလူကယက်နေတယ်စိတ်ကတခြားရောက်နေလူကအိတ်နေတယ်စိတ်ကတခြားရောက်နေလူနဲ့စိတ်နဲ့တခြားစီပဲဟုတ်မဟုတ်ကောကြည့်ပေါ့ထွက်လေဝင်လေတိပြီးတော့24နာရီအသက်ရှူနေတာဘယ်နှခါတိလဲငါနဲ့ကောင်ကအသက်ရှူနေပါအဲ့တော့တတိလက်လွတ်ဖြစ်နေမြတ်စွာဘုရားအဲ့ဒါပြောတာအပမဒိနာတပါဒိဋ္ဌာဆိုကိုတုံးနေတာကိုသိနေရအဲ့တော့လူတွေရဲ့တတိကတတိကလွတ်ပြီးတော့အသိစိတ်တွေကတခြားရောက်တယ်။ဘာနဲ့ဥမာတူတော့ဆိုရင်အိနကာဖွင့်ပြီးတော့ရှောက်လဲနာနဲ့တူတယ်။နော်လူတွေရဲ့ကိုယ်ကာယဒွါရ6ပါးဖွင့်ထားပြီးတော့စိတ်ကရှောက်လဲနေတော့ရှိတာလေကုန်မှာပေါ့အ
ိနေကဖွင့်ပြခဲ့ပြီးတော့ရှိရှောက်လဲနေလို့ရှင်ရှိတာလေးကုန်ပါမယ်ကောင်းတာလေအဲ့တော့တတိလက်လွတ်ဖြစ်နေတယ်အတိပဲအဲ့တော့မာစီဆရာကြီးကတော့ဟိုဒီအထက်ကရာဆိုကန့်ွက်တာမဟုတ်ဘူးဆရာကြီးအဲ့ဒါတော့သိဖို့တောင်းပါပဲခရင်ပါတယ်လို့ဆိုတော့အဲသွားရင်သွားတယ်လို့မှတ်ဆိုင်စားတယ်လို့မှတ်ထားရင်ထားရင်လို့အဲ့ဒီအမှတ်ကလေးတွေပါအတွက်တော့တတိဖြစ်အောင်လုပ်တာ။တတိဖြစ်အောင်လေ့ကျင့်တာ။ဒါပေမဲ့အဲ့ဒါလေးနဲ့တင်ကမ္မဋ္ဌာန်းမဟုတ်သေးဘူး။အဲ့တော့ကမ္မဋ္ဌာန်းဖြစ်ဖို့ကိုပြောပြ။အထက်ကရာဘယ်လိုပြောရမလဲ။သွားရဲဆိုလို့ရှိရင်ကိုကစ္စတိသွားရဘူးသူလဲ။စူးစမ်းရမယ်။ကိစ္စတော့အကိစ္စမိတိပါဇာနာတိသွားတယ်သွားတာဘသူလဲကတ္တခမဏဘသူရဲ့သွားခြင်းလဲကိင္ကာရဏကိစ္စတိဘာကြောင့်သွားတယ်ဆိုတာဖြစ်တာလဲအဲ့ဒါစဉ်းစားခိုင်းထိုင်တာစဉ်းစားရမယ်ခုနသွားတယ်ဆိုတဲ့နေရာမှာခုနသွားတာသိသိနေုံနဲ့မရဘူးစဉ်းစားအောင်လို့ပြောတာအဲ့ဒီစဉ်းစားနိုင်မှခုနကအရဝါဆိုတဲ့အယူဆလည်းပြောင်းနိုင်တယ်အတ္တဆိုတဲ့အထင်လည်းပဲဖက်ခွာနိုင်တယ်ကမ္မထံလည်းဖြစ်တယ်တတိပဒနာဘာဝနာလည်းဖြစ်တယ်အဲ့ဒါကိုပဲအတ္တမောဟသမ္ပစဉ္ညာနဲ့ဆင်ញင်သုံးတယ်ဘတ်တွေးဝီတဲ့အတိညာဖြစ်ဖို့လိုတယ်ပေါ့နော်အဲ့တော့စဉ်းစားလိုက်သွားရင်သွားတယ်ဟုတ်ပြီသွားတယ်ဆိုတဲ့အတိပေါ်မှာထပ်ပြီးတော့စဉ်းစားလိုက်ဘသူသွားရလဲမစင်းသားတဲ့ငါသွားရတယ်ဖြစ်သွားမယ်ငါသွားရတတ္တဝါသွားရဆိုရင်ဒါကမ္မထံတော့မဟုတ်တော့ဘူးသွားနော်တတ္တသိညာမပြောက်ဘူးလေအဲ့တော့ဘသူသွားရတော့ဆိုအဖြစ်ရပါတော့နာကောစီတတ္တဝါပုဂ္ဂလောဝါခစ္စတိပုဂ္ဂိုလ်တတ္တဝါသွားရမဟုတ်ဘူးတဲ့ကတ္တကမနာဘသူရဲ့သွားခြင်းလေလို့ဆိုရင်နာကတသိတတတဝပုဂ္ဂရတဝကံသရဝပုဂ္ဂိုလ်သရဝဆိုတဲ့တစုံတယောက်ရဲ့သွားခြင်းလည်းမဟုတ်ဘူးဘသူရဲ့သွားခြင်းမှမဟုတ်ဘူးဘသူသွားတာမှလည်းမဟုတ်ဘူးကိင္ကာရဏကိစ္စတိဘာကြောင့်သွားတယ်လဲအဲ့ဒါကိုတေချာစစ်စစ်လိုက်တဲ့အခါမှာသွားတယ်ဆိုတာဖြစ်ပေါ်လာတာဘယ်လိုဖြစ်လဲကိစ္စပိတိစိတ်တံဥပ္ပစ္စတိတဲ့။သွားမယ်ဆိုတဲ့စိတ်ကလေးရင်ပေါ်လာတယ်။နော်။သွားတယ်ဆိုတဲ့အချိန်မှာသွားမယ်ဆိုတဲ့စိတ်ကလေးကရင်ပေါ်လာတယ်။အဲ့ဒီစိတ်ကဝါယောဓာတ်ကိုတို့ပွားစေတယ်။ခန္ဓာကိုယ်ထဲမှာရှိပြီးသားဖြစ်တဲ့ပထဝီအဘောတေသောဝါယောမှာဝါယောဓာတ်ကိုတွန်းအားပေးလိုက်တယ်။သွားခြင်းနဲ့ဆိုတဲ့စိတ်လေးကြောင့်ဝါယောဓာတ်ကပိုလာတယ်။အဲ့ဒီဝါယောဓာတ်ကကိုယ်လက်လှုပ်ရှားမှုဖြစ်စေတယ်။ခဏခိတ်လို့ဆိုရင်စိတ်ကြောင့်မို့လို့ကြွက်သားတွေလှုပ်လာတယ်ပေါ့ဒါပဲပေါ့ကြွက်သားလို့ပြောချင်လို့ရှိရင်အဲ့လိုပဲပြောပေါ့။မပြောချင်ရင်ကာယဝိညာဉ်နော်ကိုယ်လက်လှုပ်ရှားမှုတွေဖြစ်လာ။အဲ့တော့သွားခြင်းနဲ့ဆိုတဲ့စိတ်ကလေးကဝါယောဓာတ်ကိုတွန်းပေးတယ်။ဝါယောဓာတ်ကလှုပ်ရှားမှုကိုဖြစ်ပေါ်စေတယ်။အဲ့တော့စိတ်ကြောင့်ဖြစ်ပေါ်လာတဲ့ဝါယောဓာတ်ရဲ့လှုပ်ရှားမှုကြောင့်ခန္ဓာကိုယ်ကြီးရွေ့ပြီးတော့ရှေ့ကိုရွာခန္ဓာကိုယ်ကြီးရွေ့ရှားပြီးတော့ရှေ့ရောက်သွားတယ်အဲ့ဒါကိုသွားတယ်လို့ပြောတာအဲ့ဒါလို့သိရမယ်လို့ဆိုတယ်နော်အဲ့တော့ငါသွားတာဟုတ်ကလားအကြောင်းတစ်ခုတည်းဟုတ်ကလားသွားခြင်းနဲ့ဆိုတဲ့စိတ်ကတစ်ခုသွားခြင်းနဲ့စိတ်ကြောင့်ပေါ်လာတဲ့ဝါယောဓာတ်ဆိုတာကတစ်ခုဝါယောဓာတ်ကနေဝိညာဉ်ယုတ်ကိုဖြစ်စေတာကတခုအဲ့ဒီဝိညာဉ်ယုတ်ရဲ့စွမ်းအားကြောင့်ကိုယ်လက်လှုပ်ရှားလာပြီးတော့ရွေ့သွားတာတခုအဲ့တော့အဲ့ဒီအချိန်မှာဘသူကလှုပ်နေတာတော့စိတ်ကဥဆောင်နေစိတ်ဥဆောင်လို့ကြွက်သားတွေကလှုပ်ရှားပြီးသွားတာအဲ့ဒီမဲ့သွားတဲ့တတ္တဝါဆိုမရှိဘူးနော်သွားစေတဲ့တတ္တဝါဆိုမရှိဘူးစိတ်ကြောင့်သွားတာစိတ်ကဖြစ်တာအဲ့ဒီဖြစ်လာတာလေးတွေကိုအသေးစိတ်သိအောင်သွားတယ်နော်လမ်းနဲ့ချတယ်ခြေလမ်းနဲ့ခြေလမ်းနဲ့သွားရင်သွားတယ်လို့သိရစအဲ့ဒီအသည့်ကိုပြောတာတဲ့ထက်ကတာ
အဲ့တော့အခုရိတ်သားတွေမှာကမ္မထံပေးနေတယ်သွားရသွားတယ်ဆိုတော့မှတ်ခိုင်းတာဟာတတိအတွက်ပဲပညာဖြစ်ဖို့ရကြတော့ခုနဒါတွေကိုကြည့်ရမယ်ဓမ္မတတ္တဉာဏ်ပြောင်းမယ်အထက်ကအလို့ဆိုလို့ရှိနော်သွားရင်သွားရလို့မမှတ်ရဘူးပြောတာမဟုတ်မှတ်ဟုတ်တယ်တတိဖြစ်လာတယ်တတိဖြစ်လာတဲ့အခါမှာဆက်ပြီးတော့နာဟိတတိဝိရိဒါပညာနာမအထိတတိကင်းတဲ့ပညာဆိုတာမရှိဘူးတတိဖြစ်မှပညာဆိုတာဖြစ်တယ်တတိကိုရင်တည်ဆောက်တယ်ဆောက်ပြီးတော့အတိလာရမယ်နောက်ကအဲ့ဒီအတိမလာဘဲနဲ့တတိလေးနဲ့ရင်ရနေတော့မရဘူးလို့ပြောချင်တာပဲဟုတ်အဲ့ကြောင့်မို့ထက်ကရာမှာတတ္တတင်ညာပြောင်းဖို့ရအဓိကဖြစ်တယ်တတဝသွားတာဆိုတာမဟုတ်ဘူးထို့တူပဲရတဲ့ဆိုတာလည်းပဲရမယ်ဆိုတဲ့စိတ်အရင်ဖြစ်တယ်အဲ့ဒီစိတ်ကဝါယောတကိုဖြစ်ပေါ်နေတယ်ဝါယောတကဝိညာဉ်ကိုဖြစ်စေတယ်ဝိညာဉ်ရဲ့လှုပ်ရှားမှုကြောင့်ကိုယ်ကာယကြီးဟာရတန်သွားတယ်မရွေ့ရှားတော့ပဲနဲ့ရတန်သွားတယ်အဲ့ဒီမှာလည်းပဲလှုပ်ဆောင်နေတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးဒီသဘာဝတရားတွေကပဲဖြစ်သွားတာပဲရှိတယ်နောက်တစ်ခါထိုင်နေဆိုတာလည်းပဲထို့တူပဲနော်ထိုင်နေတဲ့ဆိုတဲ့စိတ်ကရက်လာတယ်အဲ့ဒီစိတ်ကဝါယောတကိုဖြစ်စေတယ်ဝါယောတကဝိညာဉ်ကိုဖြစ်စေတယ်အဲ့ဒီဝိညာဉ်ဆိုတာကိုယ်လည်းလှုပ်ရှားမှုပေါ့ကိုယ်လည်းလှုပ်ရှားမှုကိုအကြောင်းပြုပြီးတော့ခန္ဓာကိုယ်ကအောက်ပိုင်းကကိုယ်သွားပြီးတော့နော်အောက်ပိုင်းကကိုယ်သွားပြီးတော့အပေါ်ပိုင်းကမမတ်ကလေးထားလိုက်တဲ့အခါကျတော့ထိုင်နေဆိုဖြစ်လာတယ်အိတ်တယ်ဆိုတာကျတော့လည်းခုနကပဲအိတ်ဦးမယ်ဆိုတဲ့စိတ်ကအရင်ဖြစ်တယ်ဖြစ်လာပြီတဲ့နောက်မှာခုနဝါယောဓာတ်ကိုဖြစ်စေတယ်ဝါယောဓာတ်ကနေဝိညာဉ်ကိုဖြစ်စေတယ်ဝိညာဉ်ကြောင့်မို့လို့ခုနခန္ဓာကိုယ်ရဲ့အနေထားပြောင်းလဲပြီးတော့သူဟာစဉ်စဉ်ကြီးအိပ်သွားတဲ့သဘောဖြစ်တာအဲ့တော့အလုံးဟာတရားအနေလုံနေတာမဟုတ်ဘူးရုပ်နဲ့နာဆရာအကြောင်းတရားတွေကလုံနေတာလို့အဲ့ဒါလို့သိမှာဣရိယာပုတ်နဲ့ပတ်သက်တဲ့အမှန်သိခြင်းဆိုတာဖြစ်မယ်အဲ့လိုဆိုလို့တာနော်အဲ့တော့တရားထုတ်မဲ့ဆိုရင်အဲ့ဒီအစင်ရအောင်ထုတ်ဖို့အဲ့ဒါကြမှာတတ္တဉာဏ်ပြောင်းမှာဘာလို့လို့ဆိုရင်တတ္တဉာဏ်ဖြောက်ဖို့ရအရေးကြီးတယ်အဲ့ဒါမဖြောက်ဘဲနဲ့ငါသွားတယ်ငါရက်တယ်ငါထိုင်တယ်ကိုယ်တော့ဆိုရင်တော့တတိလောက်တော့ဖြစ်မှာပဲအသိပညာထိအောင်မရောက်ဘူးလို့ဆိုလို့တယ်ပေါ့ထက်ကြတာမှာဒီလိုဆိုလို့တော့လောက်နှီးပေးလိုက်လို့ရှိရင်အလုံးအချက်ကြည့်လို့ရပါတယ်။ထမင်းစားတာဘသူစားတာလဲ။စကားပြောတာဘသူပြောတာလဲ။အကုန်လုံးတွေးကြည့်လေ။ဒီတိုင်းပဲလာမှာပဲ။ထမင်းစားခြင်းနဲ့စိတ်ဖြစ်တယ်။စားခြင်းနဲ့စိတ်ကိုအကြောင်းပြုပြီးတော့လှုပ်ရှားမှုတွေဖြစ်လာတယ်။နော်အဲ့ဒီပဲစားတာဘသူလဲ။ငါစားတာလား။တရဝစားတာလား။သို့မဟုတ်စိတ်နဲ့ယုံနှစ်ခုပေါင်းစပ်ပြီးတော့လုံးလုံးနေတဲ့ဆိုသဘောပေါက်သွားတယ်။သဘောပေါက်သွားလို့ရှိရင်ဒီသဘောတရားတွေကအကုန်ရှင်းရှင်းလေးဖြစ်သွားတာမြစ်ထဲမှာလေတစ်စင်းဟာလေအားနဲ့ရွက်တိုက်ထားတဲ့လေဟာရွက်ကိုလေတိုးပြီးတော့အဲ့ဒီလေအထက်ကိုဆက်တက်တယ်လေရဲ့စွာအားနဲ့တိုက်တာထို့တူပဲမြားပြစ်လိုက်လို့ရှိရင်မြားကလေညှို့ရဲ့စွာအားနဲ့မြားဝေးရောက်သွားတယ်အဲ့လိုပဲဒီခန္ဓာကိုယ်ကြီးဟာလေးရဲ့စွမ်းအားနဲ့ပဲလှုပ်ရှားနေတယ်လို့မှတ်ပါအားလက်ရွတ်တိုက်ပြီးတော့သွားတာလိုပဲလေးရဲ့စွမ်းအားနဲ့သွားတာတဲ့ယန္တံသုဒ္ဓဝတိတိဝစိတ်တသုဒ္ဓဝတိတိတံရုပ်သေးရုပ်တွေကြည့်ဘူးကြပါလိမ့်မယ်ပတ်ဖက်စွာမြတ်မပတ်ဖက်မြတ်မရဲ့မြတ်မရဲ့ရုပ်သေးရုပ်တွေအယုတ်ကလေးတွေကလှုပ်ပြီးတယ်နော်ကရဲခုံနဲ့လှုပ်ရှားတာပါနဲ့လှုပ်တော့စဉ်ကျိုးနဲ့လှုပ်တာလေကျိုးဆွဲတဲ့ပုံကိုနဲ့ကျိုးနဲ့ကြောင့်မလို့လှုပ်ရှားတာတကယ်ကတော့ဘာမှလှုပ်နိုင်တာမဟုတ်သူကအဲ့ဒါလိုပဲတဲ့စိတ်ရဲ့စွမ်းအားနဲ့ဒီခန္ဓာကိုရက်လှုပ်တာသူကသူမလှုပ်နိုင်ဘူးစိတ်ကကျိုးနဲ့တူတယ်ရုပ်သေးရုပ်ရဲ့ကျိုးနဲ့တူတယ်ရုပ်သေးရုပ်ဆိုတာကျိုးကရှုပ်သေးတာလေသူကအဲ့တော့စိတ်ကလည်းရှုပ်တတ်တယ်အဲ့ကြောင့်မလို့စိတ်ဆွမ်းအားနဲ့ယုတ်တိယုတ်ဟာကာရခုံနာဖြစ်လာတယ်။အဲ့ဒီတိုင်းပဲလူရဲ့ခန္ဓာကိုယ်ကလည်းပဲ
ตัวเรลาเรไทเนี่ยเลี้ยวเนี่ยไอ้เดชอะไรอยู่ดีอยู่ดูไม่ถูกไอ้ดิลูเส้นจามาก้อนมาไอ้ถ้าตัวตัดโอ้ยไอ้ดิลูพี่นี่เด็ดใช่ไหมแต่ว่าสุราไปหาเลยไอ้ชาจีตีจาละอ๋อชาโยวินาฮิดูปิสิเจ้าหนี้อะไรกันเพลินลุ่ยสิแต่ว่าสุราสามดีเราอยู่ในน้ำเอชิดเนาะกูมาเมื่อสมัยสิยังแต่ชูเรลีมาพิพูพี่มาเลยอะไรตัวตุ้งชิมาบอกแต่ชูตัวน่ะพิพูตีตัวอะไรตัวแต่มันชูรอดเนาะแต่ชูตัวน่ะพิพูสิเอร์สิจอมเสด็จวายอ่ะแต่อัตตาแต่ตาตาเอร์ดีชูมาตัวนั้นลุ่ยสิดีที่เรนี่อ่ะดีจ้าจอมสิรอเอร์ยูยูนายว่าโชคดีเลยไอ้ใจเมย์ตรวาสุราไม่สิบูเลยเจ้าเนี่ยจูเก็บบีโรตรวาสุราลูกว่าก็ไม่สิบูเลยเนาะกูเหี้ยสันต์คูเรเนี่ยยัดดีรำหอบผู้ลิลี่อะไรเว้ยใส่เหี้ยสันต์ดีเนี่ยพี่อะไรตีเรใส่ลี่อะไรยกเหี้ยสันต์ดีเนี่ยพี่อะไรนักคูจะลงหาเจ้าเนี่ยจูป้องสัตว์ธรรมะลูกชาเลยเราเชื่อเชื่อเบี้ยวลูกเชื่อการีมองดูอะไรสักหรือสักหรืออย่างนี้สว่างเนี่ยตัวเราไม่ดีคนิคมาสุดที่ตัวเราอยู่เสียบยาบุยลงกุฎเวลามาบ้างเอไอสุดนี่เป็นยาได้ไม่เพี้ยนละมาบ้างเราจะรู้ artificial intelligence เจ้าเนี่ยจะป้องไงดูเสียงกุมเพี้ยนละมาเนาะดูยังตัวว่าเลยอะไรนักป้องทาราไหมเอร่ากูตีชาดีที่เอาแต่ว่าตัดดัดเนี่ยแต่ว่าสุดเหตุเช่นยกตัวดีที่เอาตู่เจ้าเนี่ยตู่จู่วันนี้ลูกเจ้าเนี่ยก็ลูกดีเลยสุดแล้วกูตีชาเอาชูมินต้องนั่งดูสิที่ที่วิตุรีพิบาร์เลยเอร์ดูมาดาบีโรวิปัตนาเดียทำไมสุดสิตัดดัดเนี่ยชอบีโรที่ที่วิตุรีพิเอาจริงจังจู่กูพามยาอัตุนัยยาบาเจโกตรีสิเดชายาสิมพยาพยาดวิโดดดีธรรมะดีนะยาสิมาตาลินนิพพานนากูยมอบิวในบาตอจังธรรมะดีนะยาสีเดียมสีตันยาเย่ธรรมะเป็นสิ่งจำบาพิโรจายุยอวดาธานาธรรมะธานาเดียลุโรกุปิดูจาวาโกงอิเดียรอมยาโกยุติลิมยสวามัมมัตตาตาอายุธาลิยะนาจาจาวะโกอิเตยอดอมยะโกตัตตะปะวุฑุอสุสุรุภิญปุโสจาวะโกอิยะนิยะคุอัตถุปิโลยะตออิกังมุอิกุตุสุสุติเนวันฉันตาอิเจ้าทอปังผิดบาสิตรีอิกัมมุอิผู้ว่ากาโกอมิอภาอภูภาสุมิวญาติรัวกุตุอมยาวิงหาบาโกอิตัตนารสสาวนะโลกะสาวนัตตุอากุตุอัญญาวิงหภาโกอิ30บงจินิกุงโตลุงสุมยะสวาตัตตวะโตติกุตุอัญญาโกสิยะจะกุณีဖြစ်၍กุสัยนะဖြာฉันนาจาติผิดจาบาติกุณตรี